မစာရေးအဖေလာတော့ချစ်စစ်တဲ့တော့တကဆောဆုကတဲ့ကချင်ကောဆက်ရှိကူကောစာမင်းကြောင့်တော့တခေါ်ပါသူမဆူရအတုကလိုတကလိုဟထော်ဝဲအတုပုခလကစေပါအကလွေစီအစကတော့ကချင်လကောဘုံမကျိုးတခေါ်ရမဲဝဲမြူလာ KPDF တုကလိုတဲ့အဖူတေတပါလေအဖေလာတော့ချစ်စစ်ချီတော့မနာခွန်ဝိနာရမီနစ်တစစကတော့ခေါ်ခါဝဲခေါ်တော့ခါဝဲလေ RVG နွေစီခွေးမမမေပိုတေတပါတော့လော်တဲလေတုကလိုအကပါဖို့တေတပါဘာဒိုတဲ့အတိတပါအိုအာမတတုကေရောဒီတာစီရမနေဝီမြိုလာ KPDF ဘာဒိုပါတီတိုဂူကီအခင်းနေပတင်ညာမနေလို့လေခိတတော်တကေရောတလေယူကောဆဲမူဆဲအဝေးတကရမီတော်အကပါတမဆိုးရူထူတော်ဝဲမြမဘီစီဘီယာပါတကရယောစီဟက်ဝိုက်တော်လေတိုးလေယဆူအစကတော်နေPSDA အဖူလေးအဖေလာတော့ချစ်စစ်ချစ်တော်မူခေလော်တနာရီမိနစ်တစီစက်ကတော်တော့ဒူလေးချင်နာရီစက်ကတော်နေဖော်ဝဲတော့ဝဟေမောတိုးလီတော့တိုးလီတေတပါကင်ကင်မဲအကေဝဲတော့ရှင်နခဝဲတာဘီယာစီခလကစေတကရရစီနေမဟာဝကွေဝဲပတင်ညာပါနေလောလေယိုကောဆက်ကိုညာဘူးနန်းခန့်အဝေးစီပေရူတော့ဝက်ထာကလိုထစီရူတေတပါနေဝါလေဟေတပလောတလကွေလေမေပုပတိညာပါနေလောလေခိတတော်တကရတလေဝိတကုကောဒုသမဆူရသူဖိုတိတပါအိုလေမြောက်အကလာပကောစာခမ္မာတော့ရွှေပောက်ကံပလိတလောမြောက်ကလာပပလီတိုအကပကောရူအကိုညာဘူးလေမဟာအိဖလာတော့ချစ်စစ်ချစ်တော်ဟာခေါ်အစကတော်ပါတလကွေလေမေပုပတိညာပါနေလောအိဖလာတော့ချစ်စစ်ချစ်တော်ဟာခေါ်ခုနာရေစကတော်ဝိတကူကော်တို့မြောက်ကလာပါကောစာဖရီဒာရန်ဂျာအဖူတော်တော်မီအဖူဖော်လို့အစုလက်တိုပလီတိုအကစီလောတမဆူရပတ်ဖူတတဖာအိုလေကောရူအစကတော်နေဒါလကွေလေမေပူချီပလဘာစတနာကေမေပူပူရတပလေတော် PDF အဖူတတဖာတဘာဒုဘတိတူဟူကီခိနေပတင်ညာမနေလောဒူလေမူနာခွန်ဝိနာရေစကတော်မြောက်ကလာပအဝိုင်းတမဆရပတုတဖုတတပါအိုလေကောစာခမအစကတော်နေ RUS အဖုတော်မဟာမေဖလာဆူချီဖူလကွေလေမေပိုတဲ့ပလေဒေါ်အဝဲတဲ့ခါလောဒါခိခောယာဘဝီလကော PDF အဖုဘာဒုဘတိတူဝူကီခိနေပတင်ညာမနေလောမူနာခွန်ဝိနာရေစကတော်ဖရီဒာရန်ဂျာဒေါ်တော်မီပေါ်လာအစုချီပူလေရွှေပောက်ကကောစာပလက်အတာလောခေါ်တာတာလောဖင်းနေနေလကွေလေးမေပူချီပလပတင်ညာမနေလောတကဆောလေခိတတော်တကဲရတာလေစကိုင်းကောတို့ညံပေရှိအတဝသမဆူရောပတ်သူဖို့တော့အထာမဲ့ခိတိတပါဝါနုလေတဝကိုညာဘူးတော့ရှိနေဝဲတဝအရှိကိုညာဘူးတပေါ်တာလောတော့တွေ့ဦးဝဲရှိတိတပါလေမေဦးစကတော်လေမဟာဣဗလာတော့ချစ်စစ်ချစ်တော့ဝခေါ်အနိုင်တစီမိနစ်တစီစကတော်နေPDF 0ပြောက်ကြားအဖူမြင်းချံစကိုင်းကော်တို့ PDF အဖူမြင်းမူ PDF အဖူအရာတော် PDF အဖူတေတပါဝါနူဒေါ်ဒူဝဲဟုဒူလေဟာခေါ်တန်နာရီတဒူကဲတော်ဝီပတိညာပါတမဆူရအဘွားသူဖို့တော့အတမဲခရတိကွေအကသစီဘာဒိုအွန်နီကပတိညာပါနေလို့တမဆူရဘွားသူဖို့တော့အတမဲခရတိတပါဘာဒိုဘတီအာဟုအိုဒေါ်ခေါ်ကအစကတော်နေတမဆူရဘွားသူဖို့လေကဟဲလောမာဆက်တာသူဖို့တော့တန်ကြအတူလေးတပါဟဲလောအဟု PDF အဘွားသူမူတပါဘာချေဝကွေအချီပတိညာပါနေလောလေ0ပြောက်ကြာအဘသူဖို့တိကွီတရာဘာဒိုအိုဂျာနေလောလေခိတတော်တကဲရတာလေစကိုင်းကော်တို့ခလေးကောစာစကဆောတခောပါယေရှိအတော်သူမဆူရအဘသူဖို့တိတပါဟဲထောအဘသူဖို့ခလကစီအကတကရာစကတော်နေဒူလေယေရှိအတော်တော့အင်ဂျင်အတော်အကဆုဖနေနေလောကော CDF KKG အဖူ PDF ကလေးအဖူ RKDF အဖူတော့ဘကပအဖူဖော်လို့သုတိတပါလေအဖလာတော့ချစ်စီချီတော့ခေါ်အနာတစီစကတော်နေဝန်နူခေါ်ဝဲတော့ဒူဝဲအခုတမဆူရအပတ်ဖို့တိကွေအခါတစီ PDF ကလေးအပတ်ဖို့ဘာဒိုလေးကလုဖာဒိုတော့တိကွေတရာပတင်ညာမနေလို့တမဆူရအပတ်ဖို့တော့အတမခရတိတပါဒိုလေးဟာခေါ်ခုနာရေစက်ကတော်နေဂျေဝကွေခီလေးအင်ဂျွန်အတဝတ်တခေါ်ပါတော့ခဝေဝရလေးကလုဖာဒိုဟိုရှိနွိပလမေဦးအဟာဝကွေပတင်ညာမနေလို့
လက်ကတောတကရတာလေစကန်ကော်ဒိုဝန်တိုကောစာစိန်လေအတဝအကပါပင်းနေတမဆူရအပွားသူပိုတိတပါဟဲထောအစကတောလောကဝ PDF အပူတိတပါလေအပလာရောချစ်စီချီတော်မူနာခေါအနာဒစီစကတောနေခေါဝဲအခို dot ဆွဲလေမီပိုဟုတမဆူရအပွားသူပိုတိကွေတစီဒရာအစိုးတိတပါနေလေလေမဲဦးထတ်တူအကပါနေနေဦးအမပတိညာမနီလောလေမဆိုင်အဖလာရချစ်စီတဲတော်ဝခေါတနာရွေအစကတော်နီတနင်္လာရီကောတို့မြိတ်အဝေတခေါ်ပါတမဆုရအပွားသူဖို့တိတပါဟဲ့တော်လေအတူတူလေတစီရခုအစကတော်နီဘလော PPDF အဖူဒေါ်ဖလာဆုတိတပါဆဲဝဲလေမီဘိုဟုတမဆုရအပွားသူဖို့တိကွေအာတာစီလေအဘလေအတူတူလေဟာဝကွေချီဆိုပတိညာမနီလော PDF PPDF အဖူတိတပါဘဒဘတိတူနီလောကောပယော .dot be atopu le ipela ro chisi chito mahat .dot nikle tu masu ro patu poti kui tekaya tesinui ga pdf apu ne le cho ko se kampele de kopa lota du daga sakain ko do nyampe she etawa ne lota du daga petinya mani lo takasomita ilo w